အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှုပညာရှင်တည်င်းလေးကတော့ပရိသတ်ကြီးများအတွက်မိခင်ဖြစ်သူမသိအောင်စိန်တစင်စာခုဝယ်ခဲ့ကြောင်းပရိသတ်ကြီးအားပြောပြလာတဲ့ယတနာဘူရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရေယတနာဘူကတော့သူ့ချစ်ခင်ကာရက်တာနဲ့ပရိသတ်တွေကြားရေးပန်းစားခဲ့တာပေါ့ခင်ဗျာယတနာဘူကအပြင်လက်တွေ့ဘဝမှာတော့အနေအပြီးစကားနေသူတယောက်လည်းဖြစ်ပါတယ်ယတနာဘူကတော့အမှုပညာတက်တန်တော်တော်ကြာပြီဖြစ်ပြီးမှသူ့ချစ်ခင်ကာရက်တာနဲ့ပရိသတ်ကြားတဲ့တဟုံတို့နာမည်ရခဲ့သူတူပဲဖြစ်ပါတယ်ဒီကိစ္စမှာတော့ယတနာဘူကသူ့မကိုစုချထားတဲ့အကြောင်းနဲ့သူ့မအမေကအရန်ကက်စီနေတဲ့အကြောင်းပြောပြလာတာပဲဖြစ်ပါတယ်ယတနာဘူကတော့ဒီကနေ့မှာတော့ထူထူကြကြလေးနဲ့ကိုအရန်ပင်ပန်းခဲ့တာလေးတွေကိုကိုဟာကိုပြန်ပြီးစုချပြစ်တယ်။ဆိုင်ရှင်အမကလည်းအရန်တဘောကောင်လို့ဘူကလည်းရှော့ပစ်မယ်လို့ပြောလို့ရွှေတစင်စာအားပေးခဲ့တယ်။ပုံမှန်ဆိုရင်တော့မဝယ်ပြစ်မစုပြစ်ဘူး။ဆိုင်ရှင်အမကလည်းကိုဟာကိုစုချတင်တယ်လေတဲ့။အောင်မြင်မှုတစ်ခုနဲ့ဆယ်စုနှစ်တစ်ခုကျော်အလုပ်တွေလုပ်လာတော့ကိုဟာကိုရွှေတစင်စာစုချတာပါ။အမေထားဝယ်တာမသိသေးဘူး။အမေကပစံသုံးတာမကြိုက်ဘူးပစံအပ်တာပဲကြိုက်တာသူစီကမဘို့တောင်းတာလည်းမကြိုက်ဘူးအမေကသူများအမေလိုချွဲလို့လည်းမရဘူးတောင်းလို့လည်းမရဘူးခိုးမှရတာသူမတီအောင်ဒီနေ့ကအမှုပညာကြီးဒီလောက်ရတယ်ဆိုရင်ဒီလောက်မရဘူးဈေးလျှော့ပေးလိုက်တာခင်းနေလို့ဒီလောက်ပဲရတာဆိုပြီးလိန်ပြီးတော့ခိုးထားရတာပြီးမှကိုလိုချင်တာလေးဝယ်ရတာယတနာဘူကလည်းဒီတမကအောင်မြင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ